မင်္ဂလာပါခင်ဗျာ AOD ကအပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မြန်မာအရေးနိုင်ငံတကာစိတ်ဝင်စားမှုရော့ကျလာသလားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ဟုတ်ကဲ့ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကြော်ခလက်ရှိဒီကမ္ဘာသတင်းဖြစ်နေတဲ့ဟလာရုရှားကျူးကျော်စစ်နဲ့ပတ်သက်ပြီးဟလာဒီစူးစူးဝါးကြုံတွေ့နေရတဲ့ယူကရိန်းအပေါ်မှာအမေရိကန်အစိုးရကနေပြီးတော့ဒေါ်လာတန်း800ကူညီမယ်ဆိုပြီးတော့ဟလာသမ္မတဂျိုးဘိုင်ဒန်ကကြေညာလိုက်ပါတယ်ဆိုတော့ဒီအချက်နဲ့ပတ်သက်ပြီးကျွန်တော်ပထမဆုံးစပြီးဆွေးနွေးပြပါအောင်ကွန်ဆိုဟုတ်ကဲ့ယူကရိန်းအရေးကိုအားလုံးစိတ်ဝင်စားနေတဲ့အချိန်ကာလလို့ပြောမှာပေါ့နော်အခုဆိုရင် US ကနေပြီးတော့ American ကနေပြီးတော့နောက်ထပ်ဒေါ်လာတန်း800ကိုထပ်ပြီးတော့စစ်ရေးအကူအညီတွေထပ်ပြီးပေးဖို့ကိုသဘောတူခဲ့ဖြစ်ပါတယ်။အဲဒီဆုံးဖြတ်ချက်ကတော့ဒီယူကရိန်းသမ္မတဇယ်လင်စကီကိုယ်တိုင်က US Congress ကိုမိန့်ခွန်းပြောပြီးနောက်ပိုင်းမှာဒီဆုံးဖြတ်ချက်ချခဲ့တာဖြစ်ပါတယ်။ရုရှားရဲ့ကျူးကျော်စစ်ကိုခံပြီးတိုက်နေတဲ့ယူကရိန်းသမ္မတဇယ်လင်စကီကသူကကာကီအောင်စစ်အောင် T-shirt ကိုဝတ်ပြီးတော့ US Congress ကိုစကားပြောခဲ့တာဖြစ်တယ်။မိန့်ခွန်းပြောခဲ့တာဖြစ်တယ်။အဲ့လိုပြောပြီးတဲ့အချိန်မှာပဲသမ္မတဘိုင်ဒန်ကလည်းဒီရုရှားသမ္မတပူတင်ကိုစစ်ရာဇဝတ်ကောင် war criminal ဆိုပြီးတော့ခေါ်သုံးဆွဲသွားခဲ့တာတွေ့ရတယ်ပေါ့လေဆိုတော့အခုပေးမဲ့စစ်ရေးအကူအညီထဲမှာ American ကနေနောက်ဆုံးပေါ်ထုတ်လုပ်ထားတဲ့ခင်မီတဲ့ drone လက်နက်တွေပါတယ်ဆိုတော့ကျွန်တော်တို့သိရတယ်ဒါပေမဲ့သမ္မတ Zelensky ကိုယ်တိုင်တောင်းဆိုနေတဲ့ no fly zone နဲ့ jet တိုက်လေယာဉ်တွေကိုတော့ American ဘက်ကနေပေးဖို့ကိုမလိုက်လျောခဲ့တာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့အခုရုရှားရဲ့ကျူးကျော်စစ်နဲ့ပတ်သက်ပြီးကျွန်တော်တို့လည်းဆွေးနွေးခဲ့ပြီးတဲ့အခါမှာမတွေ့ရလဲဆိုတော့ဒီရုရှားကနေပြီးတော့ယူကရိန်းကို3 ရက်အတွင်းမှာပဲကီယက်ကိုသိမ်းနိုင်မယ်လို့တွက်ဆခဲ့ကြတာလေအားလုံးကမှားသွားတာတွေ့ရတယ်အခုကျွန်တော်တို့ဒီဒါ record လုပ်နေတဲ့အချိန်မှာ22ရက်ရောက်နေပြီအဲ22ရက်အတွင်းမှာပဲဒီကျူးကျော်လာတဲ့ရုရှားတပ်တွေကယူကရိန်းတပ်တွေရဲ့ပြန်လည်ခုခံစစ်ကိုအကြီးအကျယ်ခံနေရတာကိုတွေ့ရတယ်ရုရှားဘက်ကလည်းအကြဆုံးများတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ရုရှားစစ်တပ်ကလည်းမြန်မာစစ်တပ်လိုပဲမြန်မာစစ်ကောင်စီစစ်တပ်လိုပဲလူနေအင်ဂျီတွေဒီ civilian လို့ခေါ်တဲ့ဒီအပြစ်မဲ့ပြည်သူပြည်သားတွေကိုတိုက်ခိုက်တယ်မြန်မာနိုင်ငံမှာဆိုရင်လည်းမြန်မာစစ်တပ်ကနေပြီးအခုချိန်ဒီအင်ဂျီပေါင်း6000ကျော်ကိုမိရှို့ဖျက်ဆီးခဲ့တာကိုကျွန်တော်တွေ့ရတယ်။ဒါအပြင်လက်နက်ကြီးတွေနဲ့ရွာတွေမြို့တွေဒုက္ခသည်စခန်းတွေဖျားရှိခိုးကြောင်းတွေကိုလည်းမြန်မာစစ်တပ်ကတိုက်ခိုက်ပစ်ခတ်ခဲ့တာကိုတွေ့ရတယ်ပေါ့နော်။ဆိုတော့ရုရှားရဲ့ကျူးကျော်စစ်ကိုစစ်ကောင်စီကထောက်ခံခဲ့တယ်မြန်မာရဲ့လွတ်လပ်တဲ့တက်ကြွတဲ့ဗမ်လက်နိုင်ငံခြားရေးမူဝါဒနဲ့လုံးဝဆန့်ကျင်နေတာတွေ့ရတယ်ပေါ့တစ်ဆက်တည်းမှာပဲဟလာဒီ American အစိုးရနေပြီးတော့ဒီစစ်တပ်ကအာဏာသိမ်းခံထားရတဲ့မြန်မာပြည်ဘက်ကိုလည်းသူတို့အကူအညီတွေပေးတာရှိတယ်ဒေါ်လာတန်းပေါင်း136တန်းပေါ့လေပေးတာတွေ့ရတယ်အဲ့ဒီမှာဟလာဒီ NUG NUCC ဟလာဒီ CDM နေနဲ့ဟလာဒီတိုင်းသားအဖွဲ့အစည်းတွေပေါ့လေတီးခြားစီခေါင်းစဉ်တွေအောက်ကနေပြီးတော့ပေးဖို့လှုပ်ထားတာတွေ့ရတယ်ဒါကတော့ထူးခြားချက်အနေနဲ့ကျွန်တော်တို့ဒီဘိုင်နေအနေနဲ့ထွက်လာတာကိုဒီတစ်ခေါက်တော့တွေ့ရတယ်ပေါ့ဒါနဲ့ပတ်သက်ပြီးလဲဆွေးနွေးပါအောင်ကွန်ဟုတ်ကဲ့ဒီ2022အတွက် American ကနေကူညီမဲ့အကူအညီဒေါ်လာတန်း130ကျော်ရှိတယ်ပေါ့နော်ငွေပမာဏအရာပြင်တော့နေတာတွေ့ရပါတယ်ဆိုတော့ဒါပေမဲ့ထူးခြားတာကကိုကျော်ကပြောခဲ့သလိုပဲ NUG CRPH CDM EAO NUCC စတဲ့အဖွဲ့အစည်းတွေကိုနာမည်တက်ပြီးပြောသွားတာတွေ့ရတယ်ဆိုတော့အကူအညီတွေသူတို့စီကိုလာမယ်ဒါပေမဲ့အဲ့ဒီအကူအညီတွေထဲမှာဒီလက်နက်ကင်တော်လိုင်းရေးအတွက်လက်နက်ကင်စစ်စင်ရေးအတွက်တော့အဲ့ဒီအကူအညီတွေသုံးစွဲခွင့်မရှိဘူးလို့ပါတာပေါ့နော်ဒါပေမဲ့ဒီအဖွဲ့အစည်းလုပ်ငန်းဆောင်တာတွေဆက်လုပ်ဖို့အတွက်ကိုတော့ဒီဘတ်ဂျက်ငွေတွေကိုသုံးစွဲခွင့်ရှိတယ်လို့ကျွန်တော်တို့တွက်ဆလို့ရပါတယ်ငွေပမာဏအနေတဲ့အတွက်ကြောင့်ကျွန်တော်မြင်တာတော့ US Congress မှာဆက်ပြီးတော့ပမာဏအပြင်ပိုပြီးများတဲ့ဘတ်ဂျက်ငွေတွေချပေးဖို့ကိစ္စကိုတိုက်တွန်းနှိုးဆော်မှုတွေတော့ပိုလုပ်လာမယ်လို့ကျွန်တော်တို့ထင်တယ်ဆိုတော့ကျွန်တော်တို့ဒီပြန်ကြည့်မယ်ဆိုရင်တော့1988နောက်ပိုင်းမှာလည်းဒီလိုပဲ American ပါမယ်နောက်နိုင်ငံတွေကနေပြီးတော့နှစ်စဉ်ဘတ်ဂျက်တွေချပေးခဲ့တာရှိပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ခန်းစာလူစရာတွေပြန်ပြီးလေ့လာစရာရှိတယ်လို့ကျွန်တော်ထင်တယ်။ဒီအကူအညီတွေကြောင့်စစ်ကောင်စီအရင်ကဆိုရင်တော့အာဏာရှင်တွေကိုတော်လန်နေကြတဲ့သူတွေသူတို့တွေကိုစန့်ကျင်နေတဲ့လှုပ်ရှားနေတဲ့အဖွဲ့အစည်းတွေအကုန်လုံးဒီအလုပ်ငန်းတွေပို့လုပ်နိုင်တာတော့မှန်တာပေါ့နော်။ဒါပေမဲ့ဒီလိုဘတ်ဂျက်ငွေတွေကြောင့်ပဲဒီလိုဘဏ္ဍာငွေတွေကြောင့်ပဲညညရေးကိုမပြိုကွဲအောင်လို့ဘယ်လိုစီမံကြမလဲဆိုတာလဲသူတို့စဉ်းစားမယ်လို့ကျွန်တော်ထင်တယ်ပြီးတော့ဒါအပြင်ဒီ project based project နဲ့ပို့ဆိုင်တဲ့ဒါမှမဟုတ် NGO ပို့ဆိုင်တဲ့
နိုင်ငံရေးတွေမဖြစ်သွားဖို့လည်းကျွန်တော်ထင်တယ် NUG တို့ CIPH တို့ကနေဘလို့ထိန်းသိမ်းမလဲဆိုတာကိုလည်းစောင့်ကြည့်ကြမယ်လို့ကျွန်တော်တို့ထင်တယ်လွန်ခဲ့တဲ့နှစ်ပေါင်း1988ကနေပြီးတော့2010လောက်ကာလမှာဆိုရင်လည်းဒီဘဏ္ဍာငွေတွေရတဲ့အခါမှာအဲ့ဘဏ္ဍာငွေတွေကြောင့်အလုပ်တွေအများကြီးလုပ်နိုင်ခဲ့သလိုအဲ့ဘဏ္ဍာငွေတွေကြောင့်လည်းလုပ်ငန်းစီမံချက်တွေ project တွေပို့ပြီး NGO ဆန်လာတယ်တော်လိုင်းရေးနိုင်ငံရေးအလုပ်တွေနဲ့ gain ပွန်လာတဲ့ဟာတွေလည်းရှိတာပေါ့နော်ဆိုတော့ဖြစ်ခဲ့တဲ့သမိုင်းတွေကိုအကောင်းဆုံးလို့ပြန်ပြီးလေ့လာမယ်အချိန်လို့ကျွန်တော်ထင်တယ်အဓိကပြောမှာတော့ဗျာဒီနိုင်ငံရေးတော်လိုင်းရေးလုပ်နေတဲ့ဆိုတဲ့သူတွေကကောင်းဆောင်တွေဆိုတာကတိုက်ပွဲတွေမှာပဲနေကြတာဆိုတော့ပြည်သူတွေကလည်းသူတို့တွေကိုထောက်ခံထားကြတယ်ထောက်ခံထားတဲ့အခါမှာလည်းတိုက်ပွဲတွေမှာနေတဲ့ကောင်းဆောင်တွေဆိုပြီးထောက်ခံထားတာဖြစ်တဲ့အတွက်ကြောင့်အခုဒီအဖွဲ့အစည်းတွေကိုအမေရိကန်ပါမယ်နိုင်ငံတကာကနေပြီးတော့ဘတ်ဂျက်တွေနဲ့တက်တက်မတ်မတ်ကူညီတဲ့အခါမှာသူတို့လုပ်ငန်းတွေပို့ပြီးတော့လုပ်နိုင်မယ်မြန်မာပြည်ရဲ့အခြေအနေကလည်းပို့ပြီးတော့ကောင်းမွန်လာဖို့ဖြစ်ရမယ်လို့ပဲကျွန်တော်တို့ထင်တယ်ဒီမြန်မာနိုင်ငံကိုစစ်တပ်ကအဓမ္မအာဏာသိမ်းယူလိုက်ပြီးတဲ့နောက်ပိုင်းကတည်းကလူခွင့်ချိုးဖောက်မှုတွေမျိုးစုံဖြစ်လာခဲ့တယ်ဒီအကြမ်းမဖက်ဖက်နဲ့လက်နဲ့မပါဘဲနဲ့ဆန္ဒပြနေတဲ့သူတွေအကြမ်းဖက်ဖြိုခွင်းနာကနေစပြီးတော့ဒီအခုဆိုလို့ရှိရင်ပြည်내နဲ့တိုင်းတွေမှာအစုလိုက်ပြုံလိုက်အရှင်လက်လက်တပ်ဖြတ်မှုတွေမဒိန်းကျူးလွန်မှုတွေခိုးဆိုးလူရက်မှုတွေအစဒီအာဏာသိမ်းစစ်တပ်ကကျူးလွန်နေတာရှိတယ်ဒါတွေကဒီကမ္ဘာဒီမိုကရေစီနိုင်ငံတွေပြည်သူလူထုတွေလူသားတိုင်းကမကြိုက်တဲ့ဒီလူခွင့်ချိုးဖောက်မှုတွေကိုစစ်တပ်ကအကုန်လုံးကိုကျူးလွန်နေတာဖြစ်တယ်ပြီးတော့တော်တော်ဆိုးဆိုးဝါးဖြစ်နေပေမဲ့မြန်မာနိုင်ငံထဲမှာအခုလိုဆိုးဆိုးဝါးကျူးလွန်မှုတွေဖြစ်နေပေမဲ့နိုင်ငံတကာရဲ့အာယုံစိုက်မှုဒီစိတ်ဝင်စားမှုတွေကရော့ကျနေတယ်ဆိုပြီးတော့နိုင်ငံရေးလေ့လာသုံးသပ်တဲ့သူတွေအဖွဲ့အစည်းတွေကပြောဆိုနေတာလည်းရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းကိုယ်ကဆွေးနွေးပြပါဦးမှန်ပါတယ်မြန်မာပြည်နဲ့ပတ်သက်ပြီးစိတ်ဝင်စားမှုတွေရောကျလာတာအမှန်ပဲဖြစ်တယ်ယူကရိန်းပေါ်မှာအာရုံစိုက်တာအခွင့်ကောင်းယူပြီးတော့မြန်မာစစ်ကောင်စီကလည်းအပြည့်ထဲမှာနှိပ်ကွပ်မှုတွေကိုပို့ပြီးလှုပ်လာတာကျွန်တော်တွေ့ရတယ်အဲ့နှိပ်ကွပ်မှုနဲ့ပတ်သက်တဲ့သတင်းတွေကလည်းပို့ပြီးသတင်းမှောင်ချလာတာကိုကျွန်တော်တွေ့ရတယ်ပေါ့နော်နောက်ဆုံးတစ်ခုကတော့စစ်ကောင်စီရဲ့ထောင်လိုင်းခွင့်တွေပို့အားကောင်းလာပြီးတော့ကောက်တင်းကောက်တဲ့အဆင့်ပေါ့နော်ကောက်တင်းကောက်ဖမ်းဆီးတဲ့အနေအထားတစ်ခုပေါ့အမျိုးတွေမှာအနေတွေမှာသူတို့ဆန့်ကျင်တဲ့သူတွေတောက်တိုင်တွေမှန်သမျှအကုန်လိုက်ဖမ်းတဲ့ကိစ္စပေါ့နော်ဒီလိုဖမ်းဆီးမှုတွေဖြစ်တဲ့အခါမှာလည်းပြည်ပမီဒီယာတွေပြည်ရင်းမီဒီယာတွေတော့ချင်းတဲ့ချက်ပေါ့ဗျာဒါပေမဲ့ပြည်ပမီဒီယာတွေကနေပြီးဒီသတင်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လိုမီဒီယာတွေကလွဲလို့မြန်မာနောင်းလိုမင်းစမလိုတိုင်းသားသတင်းမီဒီယာတို့ ARD လိုဟာမျိုးလည်းကျန်တဲ့မီဒီယာတွေအသေးချာမီဒီယာကြီးတွေကနေပြီး mainstream မီဒီယာကြီးကပေါ်ပြတာအားနည်းလာတာကိုကျွန်တော်တွေ့ရတယ်ပေါ့။ဘာကြောင့်လို့ပြန်ကြည့်မယ်ဆိုရင်တော့ယူကရိန်းအရေးကြောင့်ပဲဖြစ်ပါတယ်။ဒီကမ္ဘာလုံးရဲ့စာမျက်နှာတွေမှာမျက်နှာဖုံးသတင်းတွေကတော့ယူကရိန်းသတင်းပဲဖြစ်တယ်ပေါ့နော်။ဆိုတော့ယူကရိန်းမှာဖြစ်တဲ့ပမာဏနဲ့ကျွန်တော်တို့ ਨੇ နှိုင်းစာလို့မရတော့လည်းပဲကျွန်တော်ပထမအစောကြီးပြောခဲ့သလိုပဲဒီလိုရက်ဆက်မှုတွေရက်ဆက်လောက်တာတွေကတော့ရုရှားနဲ့မြန်မာစစ်ကောင်စီထဲမှာအတော်ကိုတူတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ပြန်ကြည့်မယ်ဆိုရင်ပေါ့နော်ဒီ NUG ပါမယ်အတိုက်ခံတွေကိုဝေဖန်နေတာတွေကတော့တိုင်းသားအဖွဲ့အစည်းတွေပေါ့နော်ဝေဖန်နေတာကတော့သူတို့မြန်မာ issue ကိုပြန်တက်လာဖို့အတွက်သူတို့ media strategy လိုနေတယ်ဆိုတာပေါ့သူတို့ media strategy ကပါလဲပေါ့သူတို့မှာ press secretary ဆိုပြီးတက်မှတ်မရှိဘူးပြီးတော့ဒီ mainstream media ကြီးတွေရဲ့ attention ကိုရဖို့အတွက်အာရုံစူးစိုက်မှုပြန်ရဖို့အတွက်သူတို့ဘယ်လို package တွေနဲ့သူတို့သတင်းကိုဘယ်လိုပြန်ပြီးတော့ထုတ်မလဲရောင်းမလဲဆိုတာလည်းလိုအပ်ချက်တစ်ခုပေါ့နော်။နောက်ပြီးတော့ NUG ကခန့်ထားတဲ့ဒီပြောရေးဆိုခွင့်ရှိသူ spokesman နှစ်ယောက်ဆိုရင်လည်းတယောက်ကနိုင်ငံရေးမသိတဲ့သူဖြစ်နေပြီးနောက်တစ်ယောက်ကတော့နိုင်ငံရေးသိပြီးတော့စကားမပြောတတ်တဲ့သူဖြစ်နေတာကိုကျွန်တော်တွေ့ရတယ်။ဒါတွေကလည်းဒီ NUG ရဲ့လိုအပ်ချက်တွေလို့ကျွန်တော်ထင်တယ်။နောက်ဆုံးတစ်ခုပြန်ကြည့်မယ်ဆိုရင်တော့ဒီ NUG မှာ regular press conference လို့ခေါ်တဲ့ပုံမှန်လုပ်တဲ့ press conference တွေမရှိဘူးအရင်အားနေတာကိုကျွန်တော်တွေ့ရတယ်ပေါ့နော်။ပြန်လေ့လာကြည့်မယ်ဆိုဦးသိန်းစိန်အစိုးရလက်ထက်နဲ့ဒေါ်အောင်ဆန်းစုကြည်အစိုးရလက်ထက်မှာ spokesman တွေဖြစ်နေလုပ်ခဲ့တဲ့ media တွေပေါ်မှာ media relation မှာအတော်နိုင်နေလုပ်နိုင်ခဲ့တဲ့ဦးရထွတ်တို့ကိုဇော်ထေးတို့ကိုကျွန်တော်ပြန်ပြီးလေ့လာတင်တာပေါ့နော်ဆိုတော့ NUG ရဲ့ဒီဝန်ကြီးဌာနတွေကြားထဲမှာလည်းကျွန်တော်မြင်တာတော့သူတို့ကအလုပ်တွေလုပ်နေပြီးတော့သူတို့ထဲမှာ coordination မရှိတာအလျံအားနေတာကိုတွေ့ရတာပေါ့နော်တစ်ဖက်နဲ့တစ်ဖက်ကျမှ update လုပ်နိုင်တာကိုလည်းကျွန်တော်တို့သိမတွေ့ရဘူးကျွန်တော်ထင်တာတော့ဒီလို attention တွေပြန်ရဖို့အတွက်ကို media attention တွေပြန်ရဖို့အတွက်ကိုသူတို့ထင်တယ် media strategy ကိုအသေးချာပြောင်းပြီးလုပ်ရမယ်လို့ကျွန်တော်ထင်ပါတယ်ဆိုတော့ခုနကတော့ဒီမြန်မာအရေးနဲ့ပတ်သက်ပြီးတော့အတိုက်ခံဒီအာဏာသိမ်းစစ်ကောင်စီကိုဒီအတိုက်ခံလုပ်နေတဲ့ဒီအတိုက်ခံအဖွဲ့အစည်းတွေကိုအမေရိကန်အစိုးရနေပြီးတော့အခုလိုအကူအညီထောက်ပံ့မှုတွေကိုကျွန်တော်တို့တွေ့လာရတယ်ခုနဆိုဘိုင်နိန်းနေနဲ့တောင်တွေ့ရတယ်ပေါ့လေဆိုတော့ကျွန်တော်တို့ရဲ့ဒီဘေးမှာကတ်နေတဲ့အိန္ဒိယနိုင်ငံကြီးပေါ့တရုတ်နိုင်ငံကရောဒီ
ဒီအတိုက်ခံနေပေါ်မှာဘယ်လိုသဘောထားရှိလဲဒါလည်းအရေးကြီးပါတယ်ဆိုတော့ဒီနဲ့ပတ်သက်ပြီးတော့လည်းကောင်းဆိုဆွေးနွေးပြပါအောင်ကျွန်တော်တင်နေဒီအနောက်ကအကူအညီ American ရဲ့အကူအညီကအရေးကြီးတယ်အဲ့လိုအရေးကြီးသလိုမြန်မာပြည်အပြောင်းလဲအတွက်မဟာဗျူဟာကျတဲ့နေရာမှာရှိနေတဲ့တရုတ်ရဲ့အခန်းကဏ္ဍလည်းအရေးကြီးတယ်ဆိုတာကိုကျွန်တော်တို့နားလည်ဖို့လိုတယ်ပေါ့နော် American တစ်ခုတည်းမဟုတ်ဘဲနဲ့တရုတ်ကိုလည်းကိုယ့်ဘက်ကိုပါအောင်ဘယ်လိုဆွဲဆောင်စည်းရုံးမလဲဆိုတာလည်းအရေးကြီးတဲ့မဟာဗျူဟာကျတဲ့အလုပ်တစ်ခုလို့ကျွန်တော်ကတော့ထင်တယ်အဲ့ဒါကိုလောက်ရမှာတော့အခုအထက်မှာဆိုရင် NLD ပေါ့နယ်စပ်မှာဆိုရင် NUG ပါမယ်တခြားဖွဲ့စည်းထားတဲ့ဖွဲ့စည်းတွေနဲ့ဒီ EAO တွေပေါ့နော်ဒါတွေကဒီချို့အဖွဲ့တွေဆိုရင်လည်းအခုတည်းတရုတ်နဲ့ဆက်ဆံရေးတွေဆက်ဆံရေးရှိနေတယ်ဆက်ဆံရေးတိုးတက်နေတယ်ဆက်ဆံရေးကောင်းအောင်လုပ်နေတာမျိုးတွေရှိတယ်ပေါ့နော်ဆိုတော့အနောက်နဲ့ဆက်ဆံရေးကောင်းဖို့လို့တလို့တရုတ်အပါအဝင်အိန္ဒိယနိုင်ငံတွေနဲ့ကျွန်တော်ပြောချင်တဲ့အိန္ဒိယနိုင်ငံဆိုမြန်မာနိုင်ငံအိန္ဒိယနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံအိန္ဒိယနိုင်ငံတွေအပါအဝင်သူတို့တွေနဲ့ဆက်ဆံရေးရတယ်အများကြီးကောင်းအောင်ထူထောင်ထားဖို့လိုမယ်လို့ကျွန်တော်တို့မြင်တယ်။ဘာကြောင့်လဲလို့မေးမယ်ဆိုရင်တော့တကယ်အပြောင်းလဲတစ်ခုမြန်မာပြည်မှာဖြစ်လာမယ်ဆိုရင်အဲ့ဒီခုနကျွန်တော်ပြောတဲ့နိုင်ငံတွေတရုတ်အိန္ဒိယထိုင်းနိုင်ငံရဲ့ကဏ္ဍအရေးပါတဲ့နေရာမှာပါလာမှာဖြစ်လို့ပဲဖြစ်ပါတယ်။ဒီနောက်ပိုင်းမှာတော့တရုတ်ရဲ့ကဏ္ဍပေါ့နော်မြန်မာပေါ်မှာထားတဲ့တရုတ်ရဲ့ policy ကနည်းနည်းလေးငြိမ်နေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့။ဘာကြောင့်လဲလို့ပြောမယ်ဆိုရင်သူ့မှာအချက်လက်တွေအများကြီးရှိမယ်လို့ထင်ပါတယ်။ဒီ BRI နဲ့ပတ်သက်တဲ့စီမံကိန်းတွေမှာလည်းတရုတ်ကသူ့ရဲ့ feasible study ဆိုတဲ့သူတေချာလေ့လာပြီးဖြစ်တယ်မြန်မာပြည်တည်ငြိမ်မှုရှိတာနဲ့သူဒီလုပ်ငန်းတွေပြန်စားဖို့သူကအဆင့်သင့်မဲ့ဖြစ်တယ်ပေါ့နော်နောက်တစ်ခုကတော့ဒီအာဏာသိမ်းပြီးနောက်ပိုင်းမှာလည်းတရုတ်ကမမျှော်လင့်မဲ့နဲ့ဒီအလုံးကိုကြီးမားတဲ့တရုတ်စန့်ကျင်လှုပ်ရှားမှုကိုမြန်မာပြည်မှာသူတို့တွေ့ကြရတယ်ပေါ့နော်။ဒါကြောင့်မြန်မာပြည်နဲ့ပတ်သက်တဲ့သူတို့ပြန်ပြီးချင်းကပ်တဲ့ strategy တွေလည်းပြန်ပြီးပြောင်းလာတာကိုကျွန်တော်တွေ့ရတယ်။ဘာကြောင့်လဲဆိုတော့တရုတ်ကအရင်တော့ဆိုရင်ဘယ်အစိုးရတက်တရုတ်ကပေါင်းမှာပဲအခုလက်ရှိစစ်ကောင်စီကိုလည်းတရုတ်ကထောက်ခံနေတယ်ဆိုတော့ဆွဆွချက်တွေရှိနေကြတာဟုတ်တယ်မလားဆိုတော့ကျွန်တော်မြင်တာတော့ဒီတရုတ်အနေနဲ့ဒီအိတ်နောက်ပိုင်းမှာခုနပြောတဲ့သူ့ကိုစန့်ကျင်မှုတွေတွေ့ပြီးတဲ့အချိန်မှာတရုတ်ကသူ့ရဲ့ policy ပြန်ပြီး review လုပ်ပြီးတော့မြန်မာပြည်ပြန်ချင်းခဲ့တဲ့ policy ကပိုပြီးသတိထားတဲ့ policy တခုရှိတယ်လို့ကျွန်တော်တို့သုံးသပ်လို့ရတာပေါ့နော်ဒါအပြင်အခုအာဆီယံလှုပ်ရှားမှုကိုကြည့်မယ်ဆိုရင်အခုအာဆီယံ chair ဖြစ်တာကမ္ဘောဒီးယားဖြစ်တဲ့အတွက်ကြောင့်တရုတ်ကနေပြီးအာဆီယံ outsourcing လုပ်နေတယ်ဆိုတော့ဟလာသုံးသက်ချက်တွေလည်းရှိတယ်လေဆိုတော့တရုတ်ကသူ့ရဲ့လက်တွေခြေတွေကိုအပြင်ထုတ်မပြတော့ဘဲနဲ့နောက်ကိုရပဲသူဩဇာရှိတဲ့သူတွေနဲ့ပဲမြန်မာပြည်ရဲ့အနေအထားကိုသူပါဝင်လှုပ်ရှားနေတယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်ဒါပေမဲ့တစ်ချိန်တည်းမှာပဲကျွန်တော်တို့တစ်ခုသိရမှာဘာလဲဆိုတော့တရုတ်ကရောအခုအုပ်ချုပ်နေတဲ့စစ်ကောင်စီအခုအာဏာသိမ်းထားတဲ့စစ်ကောင်စီနဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ပုံမှာဘယ်လောက်ယုံကြည်မှုရှိလဲဆိုတာလဲမေးခွန်းတစ်ခုပဲလို့ကျွန်တော်တို့ထင်တယ်ဟုတ်ကဲ့ကိုအောင်စောကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က